ကတော့ဟိုဘယ်လိုဖြစ်သွားမလဲဆိုတော့ဒါကတော့ကျွန်တော်ပြီးတဲ့အားပေးမှုကြောင့်ပဲရောက်သွားတယ်လို့ဆိုမှာပေါ့ဟိုအဲ့သတင်းကြုံမတိုင်ခင်ရက်တည်းကကြောင်ကြာရေးလည်းရှိတယ်ဟိုဘယ်လိုပွဲတွေလဲပွဲတွေလဲတက်ဖြစ်တယ်ဆိုတော့ဒါအဲ့ရဲ့အမှုပညာရင်းနဲ့ဒါအဲ့မိသားစုနဲ့ပဲပျော်ပျော်ပါးပါးနေမယ်ဟိုအဲ့ကျွန်တော်ရဲ့မုံရွာကိုလည်းဟိုအားလုံးကိုသိစေချင်တဲ့စံနာနဲ့ပေါ့နော်ဒီအထင်ကြီးနေရာလေးသွားပြီးတော့ဓပုံလေးတင်းပြစ်သွားတာပေါ့အဲ့ဒါပဲဒါပြီးရင်မိသားစုပြောင်းပြီးပြီကျွန်တော်တို့ကတော့ဒါပဲဘယ်လိုမတရားလေးတော့များခဲ့တယ်အမတရားလေးကတော့ဘယ်လိုများဆိုကျွန်တော်ဟိုကျွန်တော်ကအဆကျွန်တော်တို့ကြောင့်ယုံကြည်မှုမရှိဘူးตอนในเนี่ยไหนอ๋อไม่ตีหลอกสู้ปอบาเว้ยตัวอ่ะไอ้ยกแต่เนี่ยไหนวะหลูดิอုံลาไอ้คําโหเปาะแล้วเปาะแล้วเปาะแล้วปิดีแล้วผิดเด้โหตะคู่ขันษาอ่ะโหไม่รู้เปาะโหเนเน่ลุ่ละหมู่ซ้องชုံตัวหลูเลยขันษาอ่ะだแม้โกก็รอกองอยู่อ่ะวะโกดีเนี่ยที่ยกลาพี่โกก็เลยตีไปจ่ายฉิบไปจ่ายเลยสอจนตะเกยโหเจซุตินเลยเปาะแล้วเปาะเลยเนี่ยไหนหลูๆเว้ยชื่อเนี่ยสออ่ะตึกไปแล้วลุ่ละจีไม่หนีเลยโหだแม้ไม่หนีเลยสอแม้จนเราก็เป็นเนี่ยตัวๆปอบาเว้ยหนีเลยโหบดุมาเลยအဲ့တန်းရှင်းလိုက်မိကိုကောက် AC ပဲ free ပဲဆိုတော့အဆင်ပြေပါတယ်ဟာ။အကူစားဒီကောကတော့ဒါကျွန်တော်စားဒီကကျွန်တော်အမတ်တရားတော့ဘာလို့ကျွန်တော်အဲ့မှာမွေးခဲ့တာဆိုတော့ကျွန်တော်အဲ့မီရောက်တာနဲ့ကျွန်တော်ပြောပြီ။ပြီးရင်ကျွန်တော်ငငယ်ရတဲ့စားခဲ့တဲ့အရာတွေအကုန်လုံးကိုလိုက်ပြီးတော့တခုချင်းစီကြံလိုက်စားရပေါ့။အာမဖြစ်မနေလို့လာဆိုတော့စားတာ။ဒီကစား။ဘာလို့ငငယ်ရတဲ့နဲ့စားခဲ့တဲ့အရာတွေကိုပြန်ပြန်ရှာရှာပြီးစားတာ။အဲ့ဒါပဲဒီကတော့အဲကျွန်တော်တို့ဒီသွားခဲ့တဲ့နေရာငငယ်သွားခဲ့တဲ့နေရာတွေအဲ့ဒါတွေဒါတွေလောက်ပါပဲဟုတ်အမတ်တရားအာဘူဂျူယိုကိစ္စတော့ပြီးသွားပြီဒါအာသူရယ်ဆိုတော့လေဂုံးပြီးပါလေကွာနိုင်ဟိုကွာကျော်လေအဲကွာကျော်ဆိုတော့ဒါပေမဲ့သူပုံစံတော့ဟိုဘယ်လိုပြောမလဲဟိုကျွန်တော်ကကျွန်တော်လေတူရယ်လို့မထင်ဘူးမှန်ကြည့်ပြီးတော့အာသူတို့တူရယ်ဆိုတော့လေတူရယ်ပေါ့အခုတော့အေးဆေးဖြစ်သွားပြီရင်တော့ဆိုဆေးကရနေပါလေလေးစားမရှိဘူးကျွန်တော်လို့ကကျွန်တော်လုံးနေမယ်ဟောဟိုကောင်းတာကောင်းတာပြောမယ်ဆိုရင်ကျွန်တော်လက်ခံမယ်အာမကောင်းတော့ဆိုကျွန်တော်ကြော်ပါရင်ဒါအားလုံး free ပါအာချစ်တဲ့ပိတ်သက်ဒီကျွန်တော်ဒီချက်အများကြီးလှုပ်ဟိုအမှုပြရင်အများကြီးလှုပ်သွားအောင်ပဲပေါ့ကျွန်တော်အားပေးပါအောင်ကျွန်တော်ရည်စားလည်းမထားဘူးအဲအများကြီးပို့ချစ်ပေးပါကျွန်တော်ကလည်းအာတယောက်တူတယောက်ချင်းစီတိုင်းကိုအာကျွန်တော်အမှတ်ရနေပဲဆိုအကုန်လုံးအားလုံးမှတ်ထားရပေါ့အာအားလုံးကိုချစ်ပေးမယ်အာအများကြီးပျော်ရွှင်ချမ်းသာအောင်မြင်ကြပါသေးလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ဗျာဟုတ်အာမထားတော့ချစ်ရမှာကြောက်ပါအဲ့တော့ဒီပလန်ကတော့အခုဟိုနောက်ဒီနောက်ရက်ဒီမှာကြောင်ညာရိုက်ဖို့ရှိသေးတယ်။အဲကားကြီးလည်းဝင်ရအောင်မယ်။ဒါပေမဲ့ကားကြီးဝင်တဲ့ဂျားထဲမှာတင်းရင်းနေတဲ့တောင်ကြီးခီးစီတော့ရှိသေးတယ်။ပုံနေလာအောင်မယ်ပေါ့။ဟုတ်ပြီပါဒီတော့တင်းရင်းမှာငန်းခဲ့ရအောင်။အဲ့ဒါအချို့တကယ်တော့တန်းတန်းတော့ကို့မြန်တော့တင်းရင်းမှာပြီပေါ့။ဒါပေမဲ့ကို့မန်နေတယ်မှာအဲ့ဒါယောက်ျားကြီးတကယ်လည်းယောက်ျားကြီးပဲသူကသူဆွတ်ထားတော့ဒါကျွန်တော်ကတန်းတန်းကိုပဲအဲကြောက်လဲကြောက်တယ်ဆိုတော့ဆိုင်နေတယ်လို့လုံးလိုက်ရအောင်။ဖီလင်ကတော့အဲကြောက်လန့်ပြီ။好，接着吧。